Hello, my Minglawa, General Situpama. General D thing and Ama makes you XAMPP application install the book now. General XAMPP, no? XAMPP XAMPP. Download the tones and I Google Ma XAMPP you have your and I call it. No? ApacheFriends.org, so no? I website here, eh? Here, general about download so much. General computer window pitted the window to go download so me. And Linux card out of my Linux go download so me. OS stamp on a bed don't have my book don't have already debugger. Send for OS 10 and I'll download so me. General about window by download so me. Check me line. My download also any other reality. General who download so. Post load time, Bablo, so General download so with us here, the Dama, Tomato Sam's. Taku download so any after that to Lumi Bola. Post load light or cancel by low light over the car, no? Cancel low light maybe, okay. The only to my Sam's, no? To install them was on the chair, run the car, install low light away. General my SQL install all of you, die, Michelle, to Yanway. Being the Churia general major bono, Zamne, a good general don't my SQL and install an air backwale bono. General Shemyame, backwale sura, at the game of Bamara de Mukwabo. Okay, name it, be Nasco Dome. No, to the Macumuna news, Lalo kind of general to me have one. My SQL she met Fazila, she met Magui Sava, she met Tonka Sava, she met Ma. PHP she met PHP out of the four, no? And the compile jar general attention a yard, PHP my admin. Okay, next set on me. The Bereau install to see them as Zam so for us only, for us I'll be install next, Pama Pyongyang blue, next never thought I, next. Zam go install only, General be Martin, and General Zam never then I'm yard at the college, I know. Pablo my SQL install on it, don't know Kajaro. I do a college, I won't general Madonna Harry, but to a tabi, no. General Diga don't you know, Sava or Diga don't you know. I imagine the chat who do install on the imagine the chat, yeah, she, who imagine on my SQL. Install our general software install okay. General install okay software about the way. The serial program final door. I dem general MySQL so for all MySQL. I don't when I my general install have no Canada C++ too, no Canada ODBC, no MySQL Canada router, be server, or share, or utility, or workbench, no general got own general the server or machine don't gene. The server on my palm people, general thing as I'm a be workbench. Workbench don't lay to a GUI application, GUI application, general MySQL data to in a car, tow the car, chat the car, table ready, south the car, database, the south the camera, general panel yaras, general command line don't yam blue general or mouse lean a clip maybe or don't yard, no. I don't do it above, you know. The general arrow take your arm a be the general who load the command line ever general now by 10 no. Okay, go install only, no, man. Diga or Sava, bono, di Sava, mamma, di ping now, do I like my SQL.exe, so I see, no? I only see as we have general Tony and Sam don't know general Warbench go don't know Yama, Warbench Mabao, you know, Zandema. Zandema Warbench no you general GUI application about Bamless way, PHP my admin, so I see. PHP my admin don't be a general database find it is all we are, data, tell you are, being table it is all we are. No, to do my SQL Warbench no you to a GUI application, man. Warbench car general PC ma don't know, no? Because Zam nema share PHP my admin general PHP pada and a yit software today. To other general hosting it where come PHP my admin install out have it actually, no? PHP my admin don't we are, no?
ကျွန်တော် web developer တွေကြတော့ပိုအဆင်ပြေတာပေါ့ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ hosting ဝယ်ပြီးတော့ကျွန်တော်တို့ database နဲ့ပတ်သက်ပြီးတော့ပြင်စရာရှိရဆို PHP my admin နဲ့ပြင်တာအောင်เนาะOkay ပြီးသွားပြီဆိုတော့ဒီမှာ do you want to start the control panel now ပေါ့နော် control panel ကိုကျွန်တော်တို့ start လုပ်ချင်လားstart လုပ်ချင်ဆိုတော့ manage ချစ်ပြီးတော့ finish နေလိုက်ပေါ့နော်အဲ့ခါကျကျွန်တော်တို့ရဲ့ xampp ရဲ့ control panel ပွင့်လာလိမ့်မယ်ဟုတ်ပြီ United States ကိုပဲယူထားပြီး save လုပ်လိုက်မယ် Okay အဲ့ခါကျ basic ကိုကျွန်တော်နည်းနည်းရှင်းပြချင်တာအခုဒါကကျွန်တော်တို့ဘယ်ထဲမှာပါတဲ့ဟာလဲဆို MySQL ကိုမနေတော့ကျွန်တော် installer ကိုသုံးပြီး install လုပ်လိုက်လို့ပါတဲ့ဟာပေါ့နော်အဲ့ဒီထဲမှာကျွန်တော်ကဒီမှာတစ်ချက်ဒီကောင်ကိုကင်ပြီးတော့ဘေးကိုကတ်ထားလိုက်မယ်ရပြီပြီးရင်နောက်တစ်ခုကျွန်တော်က folder တစ်ခုထပ်ဖွင့်မယ်နောက်ထပ် folder တစ်ခုထပ်ဖွင့်မယ်ဒီကောင်လေးဒီဘက်ဘေးကတ်မယ် oh sorry โอเคနှစ်ခုရှင်းပြမှာပေါ့နော်ဒီမှာလည်းကျွန်တော်တို့အခု install လုပ်လိုက်တဲ့ xampp နော် xampp နဲ့မှာဘာပါလဲဆိုကျွန်တော်တို့အဓိကကြည့်ချင်တာကျွန်တော်တို့ကဒီမှာ MySQL ဆိုတာပါတယ်နော်ဒီ MySQL ကလည်းကျွန်တော်တို့ဘာနဲ့သွားတူလဲဆိုဒီ MySQL server နဲ့သွားတူတယ်သူက bin ထဲမှာပါမယ် docs တွေပါမယ် include တွေပေါ့နော်အဲ့တော့ဒီ xampp ထဲမှာ MySQL ပြင်ကျွန်တော်တို့နောက်တစ်ခုပါသေးတယ်ဆို PHP my admin ဆိုတဲ့ software ပါတယ်နော်ဒီ PHP my admin ကဘာနဲ့သွားတူအလားတူလဲဆိုကျွန်တော်တို့ဒီမှာသုံးတဲ့ workbench နဲ့သွားပြီးအလားတူတူတယ်သူတို့က GUI application ပဲဘာကိုသုံးပြီးတော့လုပ်လို့ရလဲဆိုကျွန်တော်တို့ mouse လေး click နှိပ်ပြီးတော့ကျွန်တော်တို့က data တွေကို button လေးကို click နှိပ်ပြီးတော့လေနော် data တွေ database တွေအသစ်တည်ဆောက်လို့ရတယ် table တွေအသစ်တည်ဆောက်လို့ရတယ် data တွေသွင်းလို့ရတယ် command သုံးစရာမလိုဘူးပေါ့နော်အဲ့တော့ကျွန်တော်တို့ကSQL လေ့လာတဲ့အခါမှာနှစ်မျိုးလေ့လာလို့ရတယ် command line interface နဲ့သွားသုံးချင်တာ GUI application နဲ့သုံးချင်တာဆိုရင်ရတယ်နော်ကျွန်တော်တို့အခုလောလောဆယ် GUI application ကိုအားမပေးသေးဘူးဘာလဲဆို command line နဲ့သုံးပြီးတော့ကျွန်တော်တို့ data တွေကိုထည့်မယ် data တွေကိုဖြတ်မယ်data တွေ update လုပ်မယ် create လုပ်မယ်အကုန်လုံးပေါ့နော် okay အဲ့တော့ကျွန်တော်အခုဒီမှာနော်ဒီ xampp control panel ကိုဖွင့်လိုက်တဲ့အခါမှာဒီမှာကြည့်လိုက်MySQL ပါတယ် Apache ပါတယ် FileZilla ပါတယ် Mercury ပါတယ် Tomcat ပါတယ်เนาะအဲ့ဒီထဲမှာကျွန်တော်တို့အဓိကသုံးမှာဘာပဲသုံးမှာလဲဆို MySQL server ကိုပဲသုံးမှာဖြစ်တော့ MySQL server ကို start လုပ်ထားလို့ရရင်ရပြီပဲเนาะအခုကျွန်တော် MySQL server ကို start လုပ်ကြည့်ရင် start လုပ်လို့မရအောင် error ပြတယ် MySQL shutdown and expertly တဲ့เนาะဘာကြောင့် shutdown ဖြစ်သွားလဲစဉ်းစားကြည့်အောင်ကျွန်တော်တို့ရဲ့ host เนาะကွန်ပျူတာတစ်လုံးထဲမှာပဲကျွန်တော်တို့က MySQL နှစ်မျိုးကျွန်တော်သွင်းထားတယ် xampp လည်းသွင်းထားတယ်မနေတော့ installer နဲ့သွင်းထားတယ် MySQL server လည်းသက်ရှိတယ်အဲ့တော့ကျွန်တော်တို့ကဒီမှာသွားပြီးတော့သွားကြည့်လိုက်မနေတော့ကျွန်တော်တို့သွင်းထားတဲ့ပုံစံမျိုးနဲ့ဆိုရင် MySQL notifier ဆိုတာသွားကြည့်လိုက်ဒီမှာဘာကို run ထားပြီးသားရှိလဲဆို MySQL ကို run ထားပြီးသားရှိတယ်သူဒီ port number 3306မှာသွားပြီးတော့ဒီမှာ workbench မှာသွားကြည့်လိုက် MySQL เนาะport number ဘယ်လောက်တော့3306ဒီ local host ဆိုတာကျွန်တော်တို့ရဲ့ကွန်ပျူတာကြီးကိုညွှန်းတာကျွန်တော်တို့ရဲ့ host ပေါ့နော်အခုလည်းကျွန်တော်တို့ develop လုပ်နေတဲ့ development machine ကြီးကိုညွှန်းတာပြီးရင်3306ဆိုတာဒီ development machine ထဲမှာဒီ development machine ရဲ့ port number ကိုညွှန်းတာ port number 3306မှာဘယ်ကောင်က run နေလဲဆိုရင်ဒီ instant ဖြစ်တဲ့ MySQL 57 run နေရလေနော် okay နော်အဲ့တော့ तू က run နေရ तू က port number ကိုဒီ port ကိုသုံးနေတဲ့အတွက်ကျွန်တော်တို့ကဒီမှာ xampp ကနေသွားပြီးတော့ဒီမှာ server ကို start လုပ်တဲ့အခါကျရင် xampp ကသုံးလို့မရတော့ဘာဖြစ်လို့ port number ကသွားပြီးတော့တူးနေရတယ်နော်အဲ့ဒါကြောင့်တကယ်လို့ကျွန်တော်တို့ကဒီ xampp ကနေ xampp ကိုသုံးနေတဲ့လူတွေနှစ်ခုစလုံးတွဲသွင်းထားတဲ့လူတွေကဘာလုပ်ရမလဲဆိုတကယ်လို့ xampp ကနေသုံးနေတယ်ဆိုရင်ကျွန်တော်တို့ဘာကိုပိတ်ပေးရမလဲဆိုရင်ဒီအောက်ကိုသွားပြီးတော့ဒီမှာ server run ထားတဲ့ဟာကို stop လုပ်လိုက်နော် server run ထားတဲ့ဟာကို stop လုပ်လိုက်ပြီဆိုဒီမှာကျွန်တော်တို့တစ်ချက်ပြန်ပြီးတော့ကြည့်လိုက်
အနီရောင်ကြီးပြန်ဖြစ်သွားလိမ့်မယ်အစိမ်းရောင်လေးမဟုတ်တော့ဘူးဖြူရောင်လေးမဟုတ်တော့ဘူးဘာဖြစ်တော့ဒီမှာ MySQL အနီရောင်ပြန်ဖြစ်သွားဒါ MySQL notifier လို့ခေါ်တယ်เนาะဒီ software လေးကဘာလို့ပေးရလဲကျွန်တော်တို့ကလွယ်လွယ်ကူကူ MySQL server ကို start လုပ်လို့ရတယ် stop လုပ်လို့ရတယ်ဒီ notifier လေးနဲ့เนาะဒီမှာကျတော့ XAMPP မှာကျတော့ဒီလို MySQL notifier မပါဘူးပါတော့ XAMPP control panel ဆိုတာပါတယ်ဒီ XAMPP control panel ကလည်းဘာလုပ်လို့ရလဲဆို MySQL ကို start လုပ်လို့ရတယ် stop လုပ်လို့ရတယ် server ကိုเนาะအခု step ပြန်လုပ်ကြည့်မယ် server ကို step ပြန်လုပ်ကြည့်မယ်အော်အဆင်ပြေသွားပြီနော်ခုနလို error မပြတော့ဘဲနဲ့ဒီမှာ port number ဘယ်လောက်တော့3306မှာပါသွားဖြစ်နေပြီနော် run သွားပြီအဲ့တော့ XAMPP နဲ့MySQL ကျွန်တော်တို့မနေတော့ကျွန်တော် install လုပ်တဲ့ MySQL server MySQL installer ကနေတွင်းထားတဲ့ဟာပဲသုံးကြိုက်တာသုံးလို့ရတယ်အခုဆိုကျွန်တော်ကွန်ပျူတာမှာ MySQL နှစ်ခုတွင်းထားသလိုဖြစ်နေနော် server ကိုနှစ်ခုတွင်းထားသလိုဖြစ်နေဘာမှမဖြစ်ဘူးကိစ္စမရှိဘူးကျွန်တော်ကအခုနောက်ပိုင်းကျရင်တော့ကျွန်တော်ပြပေးမှာတော့ကျွန်တော်တို့ကခုနကတော့ MySQL server 5.7 လေနော်အဲ့ကောင်သုံးပြီးပြပေးမယ်သို့တော်လည်း XAMPP ကနေသွားပြီးတော့ဖွင့်လို့လည်းရတယ်နော်အခုလောလောဆယ်ကျွန်တော်တို့ကအခုဒီသင်ခန်းစာမှာကျွန်တော်အဓိကပြချင်တာကဘာလဲဆိုရင် MySQL ဘယ်လိုလဲဆိုတော့ MySQL ခုန installer နဲ့ XAMPP installer နဲ့ပါကွာလဲဆိုတာပြချင်တာနော်အဲ့တော့ XAMPP နဲ့မှာအဓိကပါတာပါလဲဆိုရင် XAMPP ကဘာကြောင့် XAMPP လို့ခေါ်ရလဲဆိုကျွန်တော်ပြပေးမယ် web developer တွေအဓိကသုံးတယ်ဗျာနော်သူကကြတော့ A ကကြတော့ Apache ကိုကိုစားပြုတယ် APN Apache ဟောဘယ်လိုပေါင်းလဲမသိ Apache ဟောတော့ကြည့်မယ် APACH Apache ပေါ့ APACH Apache ပြီးရင်နောက်တစ်ခုကကြတော့ AM ပေါ့နော် M ကကြတော့ MySQL ပေါ့နော် P ကကြတော့ PHP ပေါ့နော် PHP language ပါပါတယ်နောက် P ကကြတော့ PER ပေါ့ပါအဲ့တော့ဒီ language နော်ဒီဟာတွေရဲ့အရှိတူကောင်လေးပေါ့နော် AMPP ပေါ့အရှိက H တလုံးကကြတော့ဘာကြောင့် H လို့ထည့်ပေးလဲဆိုရင်သူက O CRO access cross PLAT F1 ကျွန်တော်ခုန install လုပ်တယ်လေနော် install လုပ်တော့သွား download ဆွဲတော့သူက version ဘယ်နှမျိုးရှိလဲဆိုတော့3မျိုးရှိရလေနော် XAMPP က version က Windows အတွက်ကော Linux အတွက်ကော OS 10အတွက်ကောရှိရနော်အဲ့ဒါကြောင့်သူကဘယ် platform မှာမဆိုသူကအကုန်လုံးအတွက်ထုတ်ပေးထားတာဖြစ်တဲ့အတွက်သူကဘာပြောရဲဆိုရင်ဒီ H လေးရဲ့သဘောတဘာဝက cross platform Apache MySQL PHP ပါအဲ့တော့ဒီဟာတွေကိုအကုန်လုံးကိုစုထားတဲ့ package အဲ့ဒါကိုဘာလို့ခေါ်လဲဆိုရင်ဒီကောင် PACKAG package အကုန်လုံးထည့်ပြီးတော့ထုတ်ပို့ထားတာအဲ့ဒါကိုဘာလို့ခေါ်လဲဆိုရင် XAMPP လို့ခေါ်တယ်နော်ခုနကတော့ MySQL installer နော် MySQL installer ကဘာလို့ပေးရလဲဆိုတော့ installer software ပဲသူ့တွေကနေဘာတွေ install လုပ်လို့ရလဲဆို MySQL server တွေ install လုပ်လို့ရတယ် MySQL ခုနပြောရဲ ROUT ရ router တွေ install လုပ်လို့ရတယ်ပြီးရင် MySQL utility software တွေပေါ့နော် UTI utility ပြီးရင်နောက်တစ်ခါကျတော့ MySQL work BEN CH bench bench ပေါ့နော်ဒီ software တွေကျွန်တော်ခုနပြပြီးသားပဲเนาะဒီကောင်လေးအဲ့ဒီမှာကျွန်တော်တို့အရေးပါဆုံးကတော့ဒီ server ပဲเนาะဒီ server မရှိမဖြစ်ပဲပြီးနောက်တစ်ခုကျတော့ကျွန်တော်တို့ခုနကတော့ဒီအောင်နာလေးမှာဒီလိုမျိုးလေးနဲ့အနီအောင်လေးနဲ့ပြပြီးတော့သုံးတယ်သွားပြီးထောက်ကြည့်ကြည့်လိုက်ပါပေါ့နော် MySQL notifier လို့ပေါ်တယ်ဟုတ်ဒီအဲ့ MySQL notifier ကကြတော့32 bit ပြ32 bit ဆိုတော့ဒီထဲရောက်နေမှာနော်32 bit application ဆိုတော့ဒီထဲမှာ MySQL ဆိုတာရှိနေမယ်ဒီမှာ MySQL notifier ဆိုအဲ့ MySQL notifier မရှိရင်ကျွန်တော်တို့ရဲ့ server run လို့မရဘူးလားမဟုတ်ဘူး server run လို့ရတယ် server run ရင်ကျွန်တော်တို့ကဘယ်လိုသွား run ရအောင်မှာလဲဆိုရင်ဘယ်ထဲကိုသွားမလဲဆိုရင်ဒီထဲကိုသွားပြီးတော့ command line နဲ့သွားပြီးတော့ run ရအောင်မှာဒီမှာ MySQL ဒီ MySQL server နဲ့သွားပြီး MySQL D ဆိုတာရှိရတယ်ဒီမှာ MySQL D အဲ့ကောင်ကျွန်တော်တို့က command နဲ့သွားပြီးတော့အမိန့်ပေးရအောင်မှာ server ကို start လုပ်ဖို့အတွက်အဲ့တော့ server ကို command နဲ့ start လုပ်တဲ့ပုံစံရောကျွန်တော်တို့အခုဒီလိုမျိုး control panel တွေပေါ့နော်ဒီလို control panel တွေသုံးပြီးတော့ဒီမှာ notifier ပေါ့ဒီမှာကျတော့ notifier သုံးပြီးတော့ control panel သုံးပြီးတော့ start လုပ်တဲ့ပုံစံပေါ့နော်ဒီကောင်တော့ပို့လွယ်တာဟောဒီမှာဒီကအခုဒီကောင်ကိုပြန်ပြီးတော့ start လုပ်ကြည့်အောင်โอเค
ဒီကောင် step လုပ်လိုက်တဲ့အခါကျဒီမှာကျဘာဖြစ်သွားလဲဆိုရင်ဒီကောင်ကို step ပြန်လုပ်ကြည့်မယ်ခဏလေးဆောင်မယ် step လုပ်လို့မရတော့ဘူးเนาะ xampp မှာ step လုပ်လို့မရဘူးဘာဖြစ်လို့လဲဆိုတော့ခုနက notifier ကနေကျွန်တော်တို့ကဘာကိုဘယ် server ကို step လုပ်ထားလဲဆို MySQL server ကို step လုပ်ထားအဲ့တော့ MySQL server ကို port number 3307မှာတပြိုင်နက်တည်း run လို့မရဘူးဆိုတဲ့သဘောပေါ့เนาะအခုစလုံးကဒါလည်း MySQL server ပဲနောက်တစ်ခုကဒီ xampp ထဲမှာပါတဲ့ဒီ MySQL ဆိုတာလည်း MySQL server ပဲအတူတူပဲ Okay ဒီသင်ခန်းစာတော့ဒီလောက်ပဲကျွန်တော် xampp install လုပ်တဲ့ပုံစံကိုရရင်ရပြီနောက်တစ်ခုကကျွန်တော်သင်ရမှာအများကြီးရှိရဗျာဘာဖြစ်လို့လဲဆိုတော့ဟို database ကနှစ်မျိုးရှိရလေ standalone database တွေရှိရလေနော် standalone database embedded database ပေါ့နော်ပြီးရင်နောက်တစ်ခုကကျတော့ server database ပေါ့နော် MySQL server database အမျိုးအစားတွေပါတာအောင်နော်သူက client server ပုံစံမျိုးနဲ့သွားတာ embedded database ကကျတော့ကျွန်တော်တို့ရေးတဲ့ application ပေါ့ကျွန်တော်တို့ရေးတဲ့ software တွေမှာတစ်ခါတည်းတွဲပြီးတော့ထည့်ပေးလိုက်တဲ့ database မျိုးပေါ့နော်ပြီးရင်ကျွန်တော်တို့ Android တွေမှာသုံးတဲ့ SQLite တို့ပါတော့ဆိုရင်နော်အဲ့ဒါဆို embedded database ဘာလို့လဲဆိုကျွန်တော်တို့ application ထဲမှာတစ်ခါတည်းတွဲပြီးတော့ထည့်ပေးနေလို့ရတယ်ဒီ MySQL မရဘူးသူကလည်းသူ server တက်တက် install လုပ်ရတယ် server တက်တက် run ထားရတယ်နော်ကျွန်တော် application ကဖွင့်လိုက်တယ်ဒါပေမဲ့လှမ်းပြီးတော့ server မ run ထားအောင်ဆိုရင်ကျွန်တော်တို့ data တွေကိုလှမ်းပြီးတော့ယူလို့ရမှာမဟုတ်ဘူးနော်အဲ့ဒီအကြောင်းတွေကျွန်တော်နောက်ပိုင်းကျအသေးစိတ်ရှင်းပြလိမ့်မယ်အခုလောလောဆယ်ကတခြားလူတွေအကုန်လုံးပြဿနာတက်နေရယ်နော် xampp ကဘာလို့တော့နော်ဒီ MySQL installer ပဲသုံးလို့ရလား xampp ကိုသုံးလို့မရဘူးလားရပါတယ်ဒါပေမဲ့ xampp သုံးပေမဲ့ xampp ထဲမှာကျွန်တော်တို့မလိုတဲ့ဟာတွေပါဒီ Apache ဆိုကျွန်တော်တို့မသုံးနေเนาะ PHP ဆိုလည်းကျွန်တော်တို့မသုံးနေเนาะဒီသင်ခန်းစာမှာမသုံးတာကိုပြောတာ web developer တွေကတော့သုံးရမှာလေเนาะဘာတော့သုံးတော့ကျွန်တော်တို့က MySQL တခုတည်းသုံးတာ Okay เนาะဒီ installer နဲ့သွင်းလဲကျွန်တော်တို့မသုံးတဲ့ဟာတွေများပါတယ်เนาะမသုံးတဲ့ဟာတွေလည်းပါလာတာပဲเนาะ Okay ကိစ္စမရှိဘူးဒီသင်ခန်းစာတလောက်ပဲxampp ကို install လုပ်ထားလို့ရတယ် MySQL installer အနေနဲ့ခုနကတော့ MySQL server ကို install လုပ်ထားလို့ရတယ်ကြိုက်တယ်လို့ install လုပ်ထားပါအဓိကကျွန်တော်တို့ command line နဲ့ကျွန်တော်တို့က data တွေကိုအထုတ်သွင်းလုပ်မှာဖြစ်တယ် Okay နောက်သင်ခန်းစာမှာဆက်တွေ့အောင်မယ်